မင်္ဂလာပါကျွန်တော်တို့ဒီနေ့ NH သင်ခန်းစာလေးမှာတော့ NH ကသူ့ရဲ့ user interface အကြောင်းလေးတွေကိုနည်းနည်းလေးပြောသွားမယ်ကျွန်တော်ပြောသွားမယ့်ထဲမှာဆိုရင်ဒါ beginner အတွက်တင့်တော်မဲ့ setting လေးတွေကိုပြောပြသွားမှာဖြစ်ပါတယ်เนาะဒီဥစ္စာကို advanced level အနေနဲ့ NH ကဒီရဲ့ setting တွေ user interface တွေကိုဒီ customize လုပ်တာမဟုတ်သေးပါဘူးเนาะသူ့မှာလုပ်လို့ရတာအများကြီးရှိတယ်ကျွန်တော်ပြောပြပါလေးကတော့အခြေခံလေးပဲဖြစ်တယ်ပေါ့အဲ့ဒါအခြေခံလေးကိုပဲတော်တော်လေးအသုံးဝင်သွားလိမ့်မယ်လို့ထင်ပါတယ်เนาะပထမဆုံးလုပ်ရမှာကကျွန်တော်ဒီမှာ file ပြီးရင်ဒီမှာ preference ဆိုတာရှိရဲ့အမှ user interface ကိုသွားလိုက်မယ် user interface မှာကျွန်တော်ဒီမှာ channel ဆိုင်ကိုပြောလို့ကျွန်တော်ဒီမှာ theme ကိုပြောမယ် theme မှာဆိုရင်ကျွန်တော်ဒီမှာ recommend နေတယ်သူက light လို့ပေးထားတယ်အဲ့ဒါကျွန်တော် light gray เนาะ light gray ကို apply လုပ်ကြည့်လိုက်မယ်ဒီမှာကိုကြိုက်ရင်ဒါကိုသုံးနိုင်တယ်ပေါ့เนาะ light gray ပေါ့เนาะဒါ light gray ဖြစ်မယ်နောက်ပြီးတော့ light gray ပြီးတော့ကျွန်တော်ဗာရှိနေမှာဆိုဒီမှာ class 0ဆိုတာရှိရเนาะကိုကြိုက်တဲ့ဟာကိုသုံးနိုင်တယ်เนาะပြီးတော့ apply လုပ်ကြည့်လိုက်မယ် apply လုပ်လိုက်မယ်ကျွန်တော်ဆိုရင်ဒီ classic ကိုကျွန်တော်သုံးမယ်ပေါ့เนาะဒါကျွန်တော်ဆိုရင်ဒီဥစ္စာလေးတို့ထင်နေတဲ့ share ရှိအောင်ကျွန်တော်ပို့သဘောကျတယ်ပေါ့เนาะဒါကိုကြိုက်နေတဲ့ဟာသုံးနိုင်တယ်ပေါ့သူကတော့ဒီမှာ like ကို recommend ပေးထားတယ်ပေါ့เนาะဒီ negotiable like ကိုပဲ recommend ပေးထားတယ်ပေါ့เนาะအဲ့ပြီး classic with system font ဆိုတာကျွန်တော်တို့စက်မှာသုံးပြီးတာရဲ့ system font နဲ့ sorry က classic ကသူက theme နဲ့ဆိုရောမှာပေါ့เนาะအဲ့ဒါကိုဒီမှာဆိုရင်အဲ့လိုဖြစ်သွားတယ်ပေါ့เนาะဒီဥစ္စာကိုကြိုက်လဲဒီဥစ္စာကိုသုံးပါเนาะဒီမှာကျကျွန်တော်တိတိတော့ဒီမှာ font ကကြတော့ကျွန်တော် system က font လေးဖြစ်တာဖြစ်တယ်နည်းနည်းသူ့ရဲ့ line ညီထွေ font လေးဖြစ်သွားပါเนาะအဲ့လိုမျိုးတွေဖြစ်သွားမယ်နောက်ပြီး system လာရှိတယ် system ကျတော့ကျွန်တော်တို့ထားခဲ့တဲ့ color တွေ theme တွေရှိတယ်เนาะ setting မှာကျွန်တော်တို့ဆက်မှာထားခဲ့တဲ့ theme တွေရှိတယ်အဲ့ဥစ္စာတွေဆို line ညီထွေကပြောင်းပြီးမယ် apply ကြည့်လိုက်ကျွန်တော်ဆိုရင်အပြာလေးနေထားခဲ့ရဖြစ်တယ်ဒီမှာအပြာပုံစံမျိုးတွေဖြစ်နေတာဖြစ်တယ်ပေါ့เนาะအဲ့တော့ကျွန်တော်တို့ဆိုရင်ဒီမှာဆိုရင်ကျွန်တော်ဆိုဒီမှာဒါကို click ထားလိုက်မှာပေါ့เนาะ apply လိုက်မယ် okay လိုက်မယ်အဲ့ဒါကျွန်တော် theme တည်သွားတဲ့အခါမှာကျွန်တော်ဒီမှာဆိုတော့ဒါဘာရေးကြည့်လို့ဒီမှာကျွန်တော်ဒီမှာဒီ tool တွေဒီ icon လေးတွေရဲ့ site တွေပေါ့เนาะအဲ့ဒါတွေကိုဒါဆိုရင်ဒါ default အနေနဲ့ဖြစ်နေပေါ့เนาะအဲ့ဒါဆိုရင်ကျွန်တော်ဘယ်လိုချင်းလို့ရလဲဆိုတော့ right click ထားလိုက်မယ်ဒီမှာလွတ်နေနေရာလေးရှိနေ right click ထားလိုက်မယ်ပြီးရင် customize ဆိုရှိတယ် customize เนาะပေါ်လာပြီ customize ဆိုဒီမှာ icon to disk ဆိုရှိတယ် icon to disk เนาะဒီ ribbon bar ကဆို normal ဖြစ်နေတယ်ကျွန်တော်ဒါလေးဆိုရင်ကျွန်တော်သေးတယ်ကျွန်တော်မျက်လုံးကြည့်ရတာပေါ့လေနော်နည်းနည်းအားလဲစိုက်ရတယ်ပေါ့နော်အဲကျွန်တော်ဒါကိုကြီးတယ်ပေါ့နည်းကြီးတယ်ပေါ့နော်အဲဆိုရင်ဒီလိုလောက် size လေးဖြစ်သွားပြီပေါ့နော်150ပေါ့နော်ဒါကိုကြိုက်လို့ထားနိုင်တယ်ပေါ့နော်ကိုယ့်ကို normal ပဲထားနိုင်တယ်ထားပေါ့နော်သဘောလေကျွန်တော်ကကြီးလို့ light ကြီးခိုင်းတာမဟုတ်ဘူးဒါကျွန်တော်ဘယ်လိုလုပ်ရလဲဆိုပြောရမှာရှိနော်ကျွန်တော်ဆိုရင်ဒီဥစ္စာလိုထားလိုက်မယ်ပြီးရင်ကျွန်တော်ဒါတွေအကုန်လုံးကိုကျွန်တော် medium တွေပဲကုန်ထားလိုက်မယ်နော်ဒီမှာ medium နော်ပြီးရင်ဒီမှာ top ရဲ့ bottom ရဲ့ border မှာရှိတဲ့ဥစ္စာတွေဆိုရင်လည်းသူကဒီမှာ small ဖြစ်နေတယ်နော်အဲဆိုရင်ကျွန်တော်အဲ့ဒါကိုလည်းကျွန်တော်က medium ပဲထားလိုက်မယ်အဲဆိုရင်ဒါလေးကြီးလာပြီနော်တော့ရဲ့ bottom ကဥစ္စာဒီတော့ရဲ့ bottom ကဥစ္စာတွေကဒါလေးနည်းနည်းကြီးလာပြီပေါ့နော် medium လေးဖြစ်သွားတယ်ပြီးရင်ဒီမှာ left ရဲ့ right ရဲ့ဥစ္စာတွေအဲဆိုရင်ကျွန်တော်ဒါ medium ပဲထားမယ်နော် left ကို right ကိုကျွန်တော် medium ထားတယ်ပြီးရင်ဒီမှာ shortcut တွေနော် shortcut တွေလည်းကျွန်တော်အဲ့ဒါကို medium ပဲထားမယ်နော်အကုန်ကျွန်တော် medium ထားလိုက်မယ်ဒီမှာ menu ဆို menu ကဒီက menu လေးဖြစ်တယ်အဲ့ဒါကိုလည်းကျွန်တော် medium ထားလိုက်မယ်ပြီးရင်ဒီမှာ resource bar အဲ့ဒါလည်း medium ပဲနော်ပြီးရင် dialog boxကိုကြာကျွန်တော်ဒီဘက်ကဒါလေး dialog box တည်ဖြစ်တယ်အဲ့ဒါကိုကျွန်တော် large နေထားလိုက်မယ် close လိုက်မယ်เนาะဒါကိုကြိုက်နေတဲ့လို့ထားနိုင်တယ်ပေါ့เนาะအဲ့မှာပါဒီမှာ customize မှာဆိုရင်ဒီမှာ customize မှာဆိုရင်ဒီမှာ tab bar တွေရှိရပေါ့เนาะ tab to bar တို့ဒီဥစ္စာရှိတယ်ဒီမှာဆိုလည်းအပေါင်းလက္ခဏာပြရတယ်အဲ့မှာကျွန်တော်ထပ်ထည့်လို့ရတယ်ရှိတယ်ဒီမှာဆိုရင်အကုန်လုံးကိုထပ်ထည့်လို့ရတယ်ပေါ့เนาะထပ်ထည့်လို့ရတယ်ဒီမှာဆိုရင်ကျွန်တော်လွတ်နေရလေးရှိတယ်အဲ့မှာခေါင်းချစ်ထားတာတွေကကျွန်တော်ဒီမှာထည့်ထားတာပေါ့เนาะခေါင်းမချစ်ထားတဲ့ဥစ္စာတွေကျွန်တော်ဒါတွေကိုထပ်ပြီးထည့်နိုင်တယ်ပေါ့เนาะနောက်ပြီးတော့နောက်ထပ်ဘာရှိမလဲဆိုတော့ကျွန်တော်တို့နော် background ပေါ့ဒီဥစ္စာရဲ့ background ကိုကျွန်တော်တို့များသောအားဖြင့်ပုံစဲဆိုရင်အဖြူဝဲထားရများတယ်နော်ဥပမာဆိုဒီမှာ right click လိုက်မယ် right click လိုက်ပြီးဒီမှာ background ကိုရှိရ background ကျွန်တော်ဒီမှာ white ကိုဝဲထားလိုက်မယ်ပေါ့နော်ကျန်နေတဲ့လိုထားနိုင်တယ်ဒီမှာလည်း background မှာဒီမှာ light background နော်အဲ့လိုလေးဖြစ်မယ်ပြီးရင် background ကိုဒီမှာကိုကြိုက်တာကိုထားနိုင်တယ်ပေါ့နော်ဒီမှာအနက်လည်းရှိရပေါ့နော်အနက်လည်းရှိရနော်တချို့ဆိုရင်အနက်ပုံပေါ်မှာဆွဲတာကိုကြိုက်တယ်ဆိုရှိရင်အဲ့ဒါကိုလည်းထားနိုင်တယ်ပေါ့နော်ကိုကြိုက်တာကိုကိုထားနိုင်တယ်ကျွန်တော်ဒီမှာအဖြူဝဲထားလိုက်မယ်နော်အဲ့ဒါဆိုရင် background ပြီးသွားပြီ background ပြီးတဲ့အခါမှာကျွန်တော်တို့ဒီမှာဒါလေးကိုပုံလေးကိုကျွန်တော်နမူနာဆွဲပြမယ်အဲ့မှာလည်းမြင်လာတော့အောင်လို့ဒီမှာဒါကိုရွေးလိုက်မယ်ရွေးပြီးတော့ဥပမာဆို rectangle ပေါ့နော်ကျွန်တော် rectangle ကိုဆွဲလိုက်မယ်ဒီမှာ scroll bar လေးကိုနှိပ်လိုက်မယ်အဲ့ဒါဆိုရင်ထွက်သွားပြီအဲ့မှာဆိုကြည့်လိုက်မယ်ကျွန်တော်တို့ဒီမှာကျွန်တော်တို့ပုံကဒီ line လေးတွေကအစိမ်းဖြစ်မယ်နော်ဒီ scat line လေးတွေကအစိမ်းဖြစ်မယ်ပြီးတော့ဒီမှာ dimension line လေးတွေကဒီလိုမျိုးဖြတ်ဖြော်လေးနဲ့အကြောင်းဖြစ်တယ်ဖြတ်ဖြော်လေးနဲ့အကြောင်းဖြစ်တယ်နော်ဒီမှာဒါကို150ပေါ့နော်150ပြလိုက်မယ်50လို့ပြလိုက်မယ်နော်ဒီ scroll bar နှိပ်လိုက်မယ်ရပြီအဲ့ဒါဆိုရင်သူကဒီလိုအကြောင်းလေးတွေဖြစ်တယ်ပေါ့နော်solid က dimension ကိုမတက်မှတ်သေးတဲ့အကြောင်းနဲ့တက်မှတ်ပြီးအကြောင်းလေးဖြစ်တယ်နောက်ပြီးတော့ကြည့်လိုက်မယ် dimension မှာဆိုစလုံးလေးရတော်တော်လေးကိုသေးတယ်ပေါ့နော်တော်တော်လေးကိုသေးတယ်သူ့မှာနောက်ပြီးတော့စလုံးတော်သေးမယ်ကျွန်တော်ဒီလိုတိုင်းလဲ dimension ကဒီလောက် size ပဲသူ့လိုလိုက်ပြောင်းပေးရဲဒီလိုကျွန်တော်တို့အများကြီးကြည့်လိုက်လဲ dimension ကဒီလောက် size ပဲသူ့လိုလေးဖြစ်တယ်ပေါ့နော်အဲ့ဒါကိုလည်းသူကပေးထားရှိအဲ့ဒါလေးကျွန်တော်ပြောပြမယ်ပြီးတော့ဒီမှာ dimension ဆိုရင်လည်း150 တိုင်းမှာကြောက် P7 တို့ P8 တို့ပြရတယ်ရှိရဲအဲ့လိုပြရတော့ကျွန်တော်ဘယ်လို change နေပေါ့နော်ကျွန်တော်အဲ့ဒါ change လို့ကြည့်လိုက်မယ်
အဲ့မှာဆိုရင်ဒီမှာဒါကိုဒီ sketch ကိုကျွန်တော် finish လိုက်တယ်ဆိုရင်ကျွန်တော်ဒီမှာဒါဆိုရင်ဒါက H2 ဖြစ်မှာပေါ့နော် H2 လုပ်တယ်ဆိုတာလေဟုတ်ပြီဒါကဥမာနဲ့ element ထားလိုက်မယ်ထားပြီးတော့ဒီမှာဆိုတော့ကျွန်တော်အဲ့မှာ preference မှာရှိရပြီးရင် sketch ကိုသွားမယ် preference ပြီးတော့ sketch ပေါ့နော် sketch ကိုသွားမယ်အဲ့မှာဆိုရင် sketch setting မှာရှိရ dimension label ကိုသူက expression နဲ့ပြနေလို့ဖြစ်တယ် dimension label ကိုကျွန်တော် name နဲ့ပြမှာလား value နဲ့ပြမှာလားဆိုရှိရနော် value ပေါ့နော် value ဖြစ်မှာပေါ့ value ကိုကျွန်တော်ပြီးမယ်ကျွန်တော်ဆိုရင် value ကိုသုံးကြည့်မယ်နော် value ကိုသုံးကြည့်မယ်အဲ့ဆိုရင် okay ကြည့်လိုက်မယ်ဒီမှာ value ကိုသုံးတဲ့အခါမှာ okay ကျွန်တော်ဒီမှာဒါဆိုရင်ကျွန်တော် dimension ကဒီမှာဒါဆိုရင် value နဲ့ဖြစ်သွားပြီပေါ့နော်ဒါဆို value နဲ့ဖြစ်သွားပြီအဲ့ဒါကိုဒီမှာနောက်တစ်ပါရှိလို့ဆိုတော့ sketch မှာကျွန်တော်ဒီမှာဒါကို value နဲ့သုံးသလိုပဲဒီ dimension မှာ text height ကရှိတယ်အဲ့ text height ကိုကျွန်တော်ဒါကို file လို့ချိန်ပြလိုက်မယ်နော် file လို့ချိန်ပြလိုက်မယ် apply လိုက်မယ်အဲ့ဆိုရင် dimension label ချိန်တာရသွားပြီပြီးတော့ text height ကိုရသွားပြီ constraint symbol size တွေပါပဲကိုယ့်ကိုချိန်လို့ရရင်နော်ဟုတ်ပြီနော်အဲ့ဒီမှာ pass setting ကရှိတယ်အဲ့မှာဆိုရင်ဘာချိန်လို့ရတယ်ဆိုတော့ကျွန်တော်တို့ automatic dimension ရဲ့ color လေးတွေကိုကျွန်တော်တို့ချိန်လို့ရတယ်ပေါ့နော်ဒီမှာဆိုရင် automatic dimension ရဲ့ color လေးတွေကဒီလောက်လေးမှိတ်လေးအဲ့လိုမှိတ်လေးနဲ့ပုံစံမျိုးဖြစ်နေတယ်အဲ့ဒါတွေကိုကျွန်တော်အဲ့တဲ့နည်းနည်းလေးပို့ပြီးတော့ရင်းလေးကိုချိန်နေတယ်ဆိုတာဆိုနော်အဲ့ဆိုရင်ကျွန်တော်တို့ချိန်ပြီးလို့ရတယ်ဥပမာဆိုကျွန်တော်ဆိုရင်ဒီထဲမှာဆိုရင်ဥပမာဆိုလောက်ပေါ့အဲ့တဲ့နည်းလေးရင်းတာလေးပေါ့နော်အဲ့ဒါလေးကိုသုံးကြည့်လိုက်မယ်ဒီမှာအယောင်တူတာမရှိဘူးဆိုတော့အယောင်မတူတာကိုရွေးရင်အကောင်းဆုံးပေါ့နော်ကျွန်တော်တို့ 𝐶𝐓 ကိုလည်းကျွန်တော်တို့ 𝐶𝐓 ကိုကျွန်တော်တို့ဒီအစိမ်းလေးဖြစ်နေတယ်အစိမ်းပုံနဲ့ကျွန်တော်အပြာကိုသုံးလိုက်မယ်နော်အပြာကိုသုံးမယ်ဆိုတော့အဲ့မှာအယောင်တူတာရှိနေတာကြည့်လိုက်မယ်အယောင်နဲ့တူနေတာရှိရဆိုရင်ကျွန်တော်တို့အစိမ်းချင်းကိုကျွန်တော်သုံးလိုက်မယ်နော်အစိမ်းချင်းကိုသုံးလိုက်မယ်အဲ့ဒါကိုကျွန်တော် apply လိုက်မယ် solid ရလည်းမဟုတ်တော့တယ်ကျွန်တော်ဒီမှာကြည့်လိုက်မယ် H2 ဒီပေါ်မှာပေါ့ကျွန်တော် plane ဒီပေါ်ဒီ plane ကိုရွေးလိုက်မယ်ရွေးပြီးတော့အဲ့မှာကျွန်တော်တို့နော်နောက်ထပ်ဒီမှာ rectangle တခုဆွဲလိုက်ပါပေါ့နော် rectangle ဆွဲလိုက်မယ်ဟောအဲ့ဆိုရင်ဒီမှာကျွန်တော်တို့ဒီမှာ text height ကကျွန်တော် fight ထားခဲ့တာဖြစ်တဲ့အတွက်ဒါလေးကြီးလာပြီပေါ့နော် text height ကြီးလာပြီ dimension label လေးရတယ်နည်းနည်းကျွန်တော်ဒီထားခဲ့တဲ့ label လေးရတယ်ထင်ရှားသွားပြီဒီအစိမ်းလေးရတယ်ပို့ပြီးတော့တောက်သွားပြီပေါ့နော်အဲ့လိုမျိုးလုပ်လို့ရပြီအဲ့ဆိုကျွန်တော် finish လိုက်မယ်နော်အဲ့လိုမျိုးလုပ်လို့ရတယ်ပေါ့နော် okay လိုက်မယ်နော်အဲ့မှာကျွန်တော် text height မှာဆိုရင်ကျွန်တော်အဲ့မှာထားခဲ့တဲ့ text height ကကျွန်တော်တို့ဒီမှာကြည့်လိုက်မယ်လေဒီမှာကြည့်လိုက်တဲ့အခါမှာဆိုရင်ဒီမှာ double click မှာ sketch ကိုကြည့်လိုက်မယ်ဆိုရင်ဒီမှာကျွန်တော်ဒီ text လေးရတော့ပုံမှန်ဖြစ်အောင်သူကြိုးစားပေးနေအမြဲ auto ပေါ့ဒီဥစ္စာလေးကို auto ဖြစ်အောင်သူကြိုးစားပေးနေเนาะအဲ့လိုမျိုးရှိတယ်အဲ့ဒါဘယ်ရလဲဆိုတော့ပြလိုက်မယ်အဲ့ setting ကဘယ်ရလဲဆိုတော့ဒီမှာ file မှာ preference sketch မှာအဲ့မှာ sketch setting မှာဒီမှာ fish touch height on screen ဆိုတာကိုကျွန်တော်လုပ်ထားပြတယ်အဲ့ဒါလေးကိုသွားပြီးတော့မဖြုတ်နဲ့ပေါ့နော်ဒါလေးကိုတက်ထားတာပို့အဆင်ပြေတယ်ပေါ့နော် text size လေးကဘယ်လောက်ပဲရောက်လာဆိုဒါလေးကိုကြီးပြီးနေမှာဖြစ်တယ်ပေါ့နော်ပြီးတော့ဒီမှာဒါလေးကိုလည်းကျွန်တော် value လေးကိုထားပြီးပေါ့နော်ဒီက color ကိုလည်းကိုကြိုက်နေတဲ့အရာကိုဒါထားနိုင်တယ်ပေါ့နော်ဒီမှာ fully constraint cap ဖြစ်သွားရဆိုရင်ကျွန်တော်ဘာအောင်ထားခြင်းလဲတော့အပြာချင်းကိုထားခြင်းလားအဲ့ဒါဆိုရင်ကျွန်တော်ပြောင်းပြီးလို့ရနိုင်တယ်ပေါ့နော်ဒီဥစ္စာတွေပေါ့ဒီဥစ္စာလေးတွေလည်းကိုကြိုက်တဲ့အရာလေးပြောင်းပြီးတော့ထားနိုင်တာကျွန်တော်ထားတဲ့အရာတွေပေါ့လေကိုကြိုက်နေတဲ့အရာကိုထားနိုင်တယ်နော်ဟုတ်ပြီနော်အဲ့တော့ apply လိုက်မယ် okay ပေါ့နော်အဲ့ဆိုရင်ကျွန်တော်ဒီနေ့ပြပြခဲ့တဲ့အချိန်မှာဆိုရင် theme လေးတွေရှိမယ် theme ကိုပြောခဲ့တယ်ပြီးတော့ဒီမှာ background ရှိမယ် background color ရှိမယ်ပြီးတော့ဒီမှာ icon တွေရဲ့ tooltip တွေရဲ့ site တွေရှိမယ်ပြီးတော့ dimension label ရှိမယ် dimension မှာသုံးတဲ့ text တွေရဲ့ height ကိုကျွန်တော်ပြောခဲ့တယ်ပြီးတော့ဒီမှာသုံးပြီးတဲ့ cap တွေ dimension line လေးရဲ့ color လေးကျွန်တော်ပြောခဲ့ရပြီဒါလေးဆိုရင်တော်လေးကိုအသုံးဝင်သွားလိမ့်မယ်လို့ထင်ပါတယ်เนาะကြည့်ရှုပြီးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်